ဒီကနေ့ပုဂ္ဂလိကဘဏ်တွေမှာငွေလာရောက်ထုတ်ယူသူတွေကို1000နံငွေစက်ကိုအသက်တွေနဲ့ကျပ်ငွေ10သိန်းမှ300ပမာဏအထိတိုးမြှင့်ထုတ်ပေးနေတယ်လို့ငွေသွားရောက်ထုတ်ယူသူတွေကပြောဆိုထားပါဗျ။ဒီကနေ့မနက်ပိုင်းရန်ကုန်ရှိအေယာဝတီဘဏ်၊စီဘီဘဏ်၊ကမ်ဘောဇာဘဏ်၊ရိုမဘဏ်အပါအဝင်ပုဂ္ဂလိကဘဏ်များမှာထို့သောငွေထုတ်ယူသူတွေကို1000နံငွေစက်ကိုအသက်များနဲ့ငွေများပြန်လည်ထုတ်ပေးနေခြင်းဖြစ်တယ်လို့သိရပါဗျ။အေယာဝတီဘဏ်မှာက special account က300အထိထုတ်ပေးတယ်၊ ATM ကတစ်ခါထုတ်ရင်10သိန်းရတယ်KBZ က special account က10သိန်းထုတ်ပေးတယ်ရိုးမှလည်းအတူတူပဲငွေစက်ကူတွေကတော့တပေါင်းနဲ့အသစ်ဆက်ဆက်တွေနောက်နေလဲတိုးပြီးထုတ်ပေးမယ်ပြောတယ်ပတ်ထုတ်ကြည့်တာတော့ငွေတော့ပြန်ထုတ်လို့ရနေပြီလို့ဒီကနေ့မနက်ပိုင်းကရန်ကုန်မြို့မြောက်တကုံမြို့နယ်မှာငွေထုတ်ယူခဲ့သူတို့ကပြောဆိုထားတာပဲဖြစ်ပါတယ်ကမာရွတ်မြို့နယ်ကအေယာဝတီဘဏ်မှငွေထုတ်ယူခဲ့သူတို့ကလည်း၎င်းထုတ်ယူလို့သောငွေကျပ်သိန်း30ကိုအေယာဝတီဘဏ်မှဒီကနေ့မနက်ပိုင်းကထုတ်ယူနိုင်ခဲ့ပြီးငွေကျပ်တပေါင်းနဲ့3အုပ်ဖြစ်ကြောင်းငွေစက်ကူများမှအသစ်များဖြစ်ပြီးမှင့်ပေးမချောက်သေးဘူးလို့လည်းဆိုပါတယ်စက်ကူကတော့ပါပါလှလှလေးပဲမင်းတွေကတော့စိုးနေတော့ပဲတေးချတော့မချောက်သေးတာခံစားရတယ်လို့ကမာရွတ်မြို့နယ်မှာငွေထုတ်ယူခဲ့သူတူကပြောပါတယ်အလားတူနဲ့တချို့မှလည်းပုဂ္ဂလိကဘဏ်များကငွေများပြန်လဲထုတ်ပေးနေပြီးပသိမ်မြို့ရှိ KBZ ဘဏ်မှာ special account ဆိုလျင်ငွေကျပ်10သိန်းရိုးမဘဏ်ကငွေကျပ်300အထိထုတ်ယူနိုင်ပြီးသိန်း100ကျော်ပါကအထက်သို့တင်ပြရမယ်လို့ပြောဆိုထားပါတယ်ကျောက်ပေါင်းမှာရှိတဲ့ပုဂ္ဂလိကဘဏ်များမှာတော့အကန့်အသတ်ဖြစ်တာထုတ်ပေးနေပြီးငွေစက်ကူများမှာတော့တပေါင်းနဲ့ငွေစက်ကူအသစ်များဖြစ်တယ်လို့သိရပါတယ်ဒီကနေ့မနက်ပိုင်းက CB ဘဏ်နဲ့ AIWD ဘဏ်များက၎င်းတို့ရဲ့ ATM ဆံများမှာငွေများထုတ်ယူနိုင်ပြီဖြစ်တယ်လို့၎င်းတို့ရဲ့လူမှုကွန်ရက်စာမျက်နှာများကတစင်ကြေညာထားပါဗျ။လောက်ကိုင်းမြို့လေးချောင်းတိုက်ခိုက်ခံရမှုကအရသာသေဆုံးထိခိုက်မှုရှိတယ်လို့ MNDAA အသိပေးလာတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလောက်ကိုင်းမြို့ကိုစစ်ကောင်စီကဇူလိုင်လ14ရက်မနက်အစောပိုင်းမှာလေးချောင်းတိုက်ခိုက်မှုပြုလုပ်ခဲ့ရမှာအရသာသေဆုံးထိခိုက်မှုရှိတယ်လို့ကိုကန့်တပ်မတော် MNDAA ကသတင်းထုတ်ပြန်လိုက်ပါတယ်။MNDAA နဲ့ညီနောင်မဟာမိတ်တပ်များရဲ့2029စစ်စင်ရေးကာလအတွင်းသိမ်းပိုက်ရရှိခဲ့တဲ့လောက်ကင်မြို့ကိုစစ်ကောင်စီကတိုက်ပွဲမဖြစ်ဘဲလေကြောင်းနဲ့ပုံကျဲခဲ့ခြင်းဖြစ်ပါတယ်။အဆိုပါတိုက်ခိုက်မှုအတွင်းအနည်းဆုံးအရသာတအုပ်တည်ဆုံးခဲ့တယ်လို့ MNDAA ရဲ့ရုပ်သံမှတ်တမ်းဖော်ပြချက်အရသိရပါတယ်။ထို့ပြင်ဟိုတယ်အပါအဝင်အဆောက်အဦထိခိုက်ပျက်စီးမှုများကိုလည်းတွေ့ရပါတယ်။ MNDAA ကလာရှုမြို့ရှိစစ်ကောင်စီတပ်ကိုဇူလိုင်လ3ရက်မှစ၍ထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီကအခြားတိုက်ပွဲဖြစ်ပွားမှုမရှိတဲ့သိန်းဒီလောက်ကင်တို့ကိုလေကြောင်းနဲ့ပုံကျဲလာခြင်းဖြစ်ပါတယ်။အဆိုပါမြို့များဟာ MNDAA ကသိမ်းပိုက်ထိန်းချုပ်ထားတဲ့မြို့များဖြစ်ပါတယ်။လောက်ကင်လေကြောင်းတိုက်ခိုက်ခံရပြီးနောက် MNDAA ကဇူလိုင်လ14ရက်ည12နာရီမှစတင်တဲ့အပြစ်ခတ်ရစေးရေးကိုကြီးညာခဲ့ပြီးအပြစ်ရတံတားမှာဇူလိုင်လ18ရက်အထိ4ရက်ကြာမြင့်မှာလည်းဖြစ်ပါတယ်။အမရပူရာမြို့ပြဖွံ့ဖြိုးတိုးတက်ရေးစီမံကိန်းလုပ်ငန်းခွင်အတွင်းတာကျိုးမှုဖြစ်ပွားပြီးရေကြီးရေချမ်းကအလုပ်သမား9ဦးပျောက်ဆုံးနေတဲ့အကြောင်းကိုလည်းပြောပါမယ်။မန္တလေးတိုင်းအမရပူရာမြို့နယ်ငဲတူးကြီးရွာအုပ်စုရမ်းပြန်ကြီးရွာအနီးအေယဝတီမြေဘေးကအမရပူရမြို့ပြဖွံ့ဖြိုးတိုးတက်ရေးစီမံကိန်းဧရိယာရဲ့ရေဆိုးထုတ်ပြွန်တိဆောက်ရေးလုပ်ငန်းခွင်တာကျိုးပေါက်လို့အလုပ်သမား9ဦးပျောက်ဆုံးနေတယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကမနေ့ကထုတ်ပြန်ပြောဆိုလိုက်ပါတယ်။မနေ့ကမနေ့၈နှစ်ခွဲအချိန်ကအမရပူရမြို့ပြဖွံ့ဖြိုးတိုးတက်ရေးစီမံကိန်းဧရိယာရဲ့ရေဆိုးထုတ်ပြွန်တိဆောက်ရေးလုပ်ငန်းခွင်ကတဲနဲ့ကာရန်ထားတဲ့တာတမန်မှာကျိုးပေါက်သွားတာကြောင့်အလုပ်လုပ်ကိုင်နေတဲ့အလုပ်သမား10ဦးအနက်မှ9ဦးရင်းနှစ်ပျောက်ဆုံးနေတာဖြစ်တယ်လို့သိရတာပါ။မနေ့ကမနေ့၈နှစ်ခွဲအချိန်မှာတာကျိုးပေါက်မှုစတင်ဖြစ်ပွားခဲ့ပြီးပျောက်ဆုံးသွားတဲ့လုပ်သမား9ဦးကိုရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်နေတယ်လို့မိသက်တပ်ဖွဲ့ကထုတ်ပြန်ထားပါဗျ။လုပ်ငန်းဝင်တည်တံ့တာရေဝင်ရောက်မှုဖြစ်ပြီးတခြားသောလူနေရပ်ကွက်ကိုရေဝင်ရောက်မှုမရှိဘူးလို့လည်းသိထားပါဗျ။ဒီတစ်ခါမှာတော့စစ်ကောင်စီလောက်ကံမြမစီးပွားရေးဘဏ် MOG လုပ်ငန်းတို့ကိုနိုင်ငံတကာကအရေးယူပိတ်ဆို့ဖို့ရဲဘက်ဖွဲ့စည်း240ကတောင်းဆိုလိုက်တဲ့အကြောင်းကိုဖော်ပြပေးမှာပါ။အကြမ်းဖက်စစ်ကောင်စီလောက်ကံမြမစီးပွားရေးဘဏ်မြန်မာရေနံနဲ့တဘာဝတံဝင်လုပ်ငန်း MOG တို့ကိုနိုင်ငံတကာကပိတ်ဆို့အရေးယူဖို့ပြည်တွင်းပြည်ပအရက်ဖက်အဖွဲ့အစည်း240ကတောင်းဆိုလိုက်ပါတယ်။အကြံဖက်စစ်ကောင်စီက2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့အာဏာသိမ်းရန်ကြိုးစားချိန်မှာစပြီးအရက်သားပြည်သူ9000ကျော်ကိုတပ်ဖြတ်ခဲ့ကာပဋိပက္ခများနဲ့စစ်အုပ်စုရဲ့လူအခွင့်အရေးချိုးဖောက်မှုတွေကြောင့်ပြည်သူ3000ကျော်နေရွှန့်ခွာထွက်ပြေးခဲ့ရကြောင်းစစ်ကောင်စီကကောင်းဖြတ်ခြင်းညနဲ့တကောင်ဒရုန်းနဲ့တိုက်ခိုက်ခြင်းလူအများအိတ်ဆက်နေခြင်းအိမ်များကိုမိတင်ရှို့ခြင်းစားတဲ့ဆိုးရွားသောစစ်နီးပြူဟာများကိုအသုံးပြုနေပါဗျ။စစ်အုပ်စုကအရသာပြည်သူများကိုပြစ်မှတ်ထားတဲ့လေကြောင်းတိုက်ခိုက်မှုတွေကိုလည်းတိုးမြှင့်လှုပ်ဆောင်လာတယ်လို့အရက်ဖက်အဖွဲ့အစည်းများကဆိုပါဗျ။အာဏာသိမ်းရန်ကြိုးစားချိန်ကလေးကစစ်အုပ်စုကနိုင်ငံပိုင်စီးပွားရေးလုပ်ငန်းများအထူးသဖြင့်နိုင်ငံပိုင်ဘဏ်များမြန်မာရေနံနဲ့သဘာဝတံဝန်လုပ်ငန်းမှဝင်ငွေများကိုအသုံးပြုပြီးလက်နက်များနဲ့လေယာဉ်စီဝေယူခြင်းစတဲ့နိုင်ငံတကာမှဘဏ္ဍာရေးစနစ်များကိုအသုံးပြုခွင့်ရရှိနေကြောင်းထို့သောရရှိနေခြင်းကစစ်အုပ်စုရဲ့ရက်စက်ကြမ်းကြုတ်မှုတွေကိုငွေကြေးအရာထောက်ပံ့နေခြင်းပဲဖြစ်တယ်လို့သိရပါဗျ။ဥရောပသမဂ္ဂကစစ်ကောင်စီရဲ့မြန်မာရေနံနဲ့သဘာဝတံဝေးလုပ်ငန်းကို
ဖေဖော်ဝါရီလ21ရက်နေ့မှာပိတ်ဆို့အရေးယူမှုပြုလုပ်ခဲ့ပြီးထို့သို့ပိတ်ဆို့ခြင်းကြောင့်အမေရိကန်ဒေါ်လာအနည်းဆုံးတန်150ပိုခန့်ဖြတ်တောက်နိုင်ခဲ့တယ်လို့ဒီဟိုနိုင်ငံတို့ဓာတ်ငွေတင်ပို့မှုကိုတော့မရပ်တန့်နိုင်ခဲ့ကြောင်းအမေရိကန်ကလည်း MOG နဲ့ PTT Group ကိုဒစိတပိုင်းပိတ်ဆို့အရေးယူထားတော့လဲထိုင်းဆိုရပိုင်း PTT Group လောင်စာလုပ်ငန်းစုကမြန်မာစစ်အုပ်စုထိန်းချုပ်ထားတဲ့ MOG အကောင့်တဲ့သို့လာစဉ်တဘာဝဓာတ်ငွေဝင်ငွေတန်းဆက်ချီဆက်လက်ပေးဆောင်နေစေဖြစ်တယ်လို့လည်းသိရပါတယ်။2023ခုနှစ်ဇွန်လ21ရက်နေ့မှာအမေရိကန်ပြည်ထောင်စုကနိုင်ငံပိုင်မြန်မာနိုင်ငံခြားကုန်သွယ်မှုဘဏ် NFDB နဲ့မြန်မာရင်းနှီးမြှုပ်နှံမှုနဲ့ကုသန်းရောင်းဝယ်ရေးဘဏ် MICB ကိုတန်းခတ်ပိတ်ဆို့အရေးယူဖို့မြန်မာအရက်ဖက်အဖွဲ့အစည်းများထံမှတောင်းဆိုချက်ကိုနောက်ပိုင်းမှာသတိပြုလာကြောင်းအဆိုပါဘဏ်များကိုအရေးယူပိတ်ဆို့မှုများက82နိုင်မဲ့ခြေလှမ်းတစ်ရပ်ဖြစ်တော်လဲစေအုပ်စုကမြန်မာစီးပွားရေးဘဏ် MEB နဲ့မြန်မာလေယာဉ်ဖွံ့ဖြိုးရေးဘဏ် MEDB တို့ပြောင်းလဲအသုံးပြုနိုင်ခြင်းများရှိလာကြောင်းဥရောပသမဂ္ဂ EU နဲ့ Britain UK တို့ကအဆိုပါဘဏ်တွေကိုပိတ်ဆို့အရေးယူဖို့ပြက်ကွက်ခဲ့တော်လဲကနေဒါနဲ့ဩစတြေးလျတို့က MFDB နဲ့ MICB ဘဏ်တို့ကိုသာတန်းခတ်ပိတ်ဆို့ခဲ့တယ်လို့သိရပါတယ်။စေအုပ်စုကနိုင်ငံတကာရဲ့ပိတ်ဆို့အရေးယူမှုများကြားရိုးပေါင်းများကိုအသုံးပြုက၎င်းတို့ရဲ့လုပ်ငန်းများကိုအကောင့်ထည့်ဖော်ဖို့အတွက်လမ်းဖွင့်ထားတဲ့နိုင်ငံများသို့ပြောင်းရွှေ့ဝယ်ယူနေတယ်လို့ကုလထူးကိုယ်စားလှယ်ရဲ့အစီရင်ခံစာအရသိရှိရကြောင်းအထူးသဖြင့်စင်ကာပူဘဏ်များအနေနဲ့မြန်မာစစ်တပ်နဲ့ပတ်သက်မှုကိုဖျက်တောက်တည်နေထိုင်းဘဏ်များကထိုးကွက်လက်ကိုအစားထိုးဖြည့်ဆည်းလာခဲ့ကြောင်းအထူးသဖြင့်ဆိုင်းယားကော်မရှယ်ဘဏ်က2022ခုနှစ်ဘန်ဒါရီနှစ်မှာမြန်မာစစ်တပ်ရဲ့ဝယ်ယူမှုများနဲ့ပတ်သက်တဲ့ငွေလွှဲပြောင်းမှုအမေရိကန်ဒေါ်လာတန်း50ကျော်သာလုဆောင်ခဲ့တော်လဲ2023ခုနှစ်ဘန်ဒါရီနှစ်မှာအမေရိကန်ဒေါ်လာတန်း100ကျော်ထိရောက်ရှိလာခဲ့တယ်လို့သိရပါဗျ။မြန်မာစီးပွားရေးဘဏ်ကစစ်လက်နက်များဝယ်ယူရေးအတွက်နိုင်ငံတကာငွေကြေးဝန်ဆောင်မှုများအသုံးပြုနိုင်ဖို့စစ်အုပ်စုအတွက်အဓိကဆောင်ရွက်ပေးသည့်လမ်းကြောင်းဖြစ်လာကြောင်း2023ခုနှစ်မှာထိုင်းကုမ္ပဏီတွေကထိုင်းဘဏ်များကိုအသုံးပြုပြီးအမေရိကန်ဒေါ်လာတန်း80တန်ဖိုးရှိလေးရင်စီများကိုရောင်းချပေးခဲ့ကြောင်းစေအုပ်စုကထိုးလင်းစီများနဲ့မြန်မာပြည်သူတွေကိုတိုက်ခိုက်မှုများတိုးမြင့်လှုပ်ဆောင်လာတယ်လို့အရက်ဖက်အဖွဲ့အစည်းများကထောက်ပြထားတာပဲဖြစ်ပါတယ်။ထို့ပြင်ထိုင်းဘဏ်များမှတဆင့် MOG ထံသို့စီးဝင်နေတဲ့ PTT အုပ်စုမှဓာတ်ငွေဝင်ငွေတွေကစစ်ကောင်စီအတွက်တခုတည်းသောအကြီးအမားဆုံးဘဏ်ဓာရေးရင်းမြစ်ဖြစ်လာကြောင်းအာဆီယံအနေနဲ့လုံးဝဖြစ်တဲ့ဘုံသဘောတူညီချက်9ရက်နဲ့အမည်မခံမဆွတ်ဖက်ရေးကိုဆက်လက်ဆုပ်ကိုင်ထားစဉ်ထိုင်းနိုင်ငံအနေနဲ့PDD နဲ့ထိုင်းဘဏ်များကိုစစ်အုပ်စုအားငွေကြေးထောက်ပံ့မှုများကိုခွင့်ပြုထားကြောင်းထိုင်းဘဏ်များနဲ့ကုမ္ပဏီများကစစ်အုပ်စုကိုစစ်လက်နက်နဲ့လေယာဉ်စီများရရှိအောင်လုံဆောင်ပေးနေတာကိုထိုင်းအစိုးရအနေနဲ့ခွင့်ပြုထားကြောင်းနိုင်ငံတကာအနေနဲ့ရေးယူပိတ်ဆို့မှုများတိုးမြှင့်လုံဆောင်စဉ်ကြီးမားသောလက်ဟာမှုများဆက်လက်ကျန်ရှိနေခြင်းဖြစ်တယ်လို့ရက်ဖက်အဖွဲ့များကထောက်ပြထားကြပါတယ်ထို့ကြောင့်နိုင်ငံတကာအနေနဲ့စစ်အုပ်စုထိန်းချုပ်ထားတဲ့နိုင်ငံပိုင်ဘဏ်များဓာတ်ငွေကဏ္ဍနဲ့လေယာဉ်စီတို့ကိုညှိနှိုင်းပြစ်မှတ်ထားရေးယူပိတ်ဆို့မှုများလုံဆောင်ရန်တောင်းဆိုကြောင်းအမေရိကန်အစိုးရအနေနဲ့မြန်မာစီးပွားရေးဘဏ်နဲ့ MOG တို့ကိုချက်ချင်းအရေးယူဖို့အထူးသဖြင့် MOG ကိုအပြည့်အဝအရေးယူပိတ်ဆို့ရမယ်လို့ရက်ဖက်အဖွဲ့များကပြောဆိုထားကြပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီ၊ဗြိတိန်နဲ့ဥရောပသမဂ္ဂအပါအဝင်အဖွဲ့ဝင်နိုင်ငံတနိုင်ငံချင်းအနေနဲ့ MFDB ဘဏ်၊ MICB ဘဏ်၊မြန်မာစီးပွားရေးဘဏ်၊မြန်မာလေယာဉ်ဘဏ်တို့ကိုပိတ်ဆို့အရေးယူဖို့ EU ရဲ့ MOG ကိုအရေးယူပိတ်ဆို့မှုဦးဆောင်မှုနောက်သို့လိုက်ပါဖို့ရက်ဖက်အဖွဲ့များကတိုက်တွန်းထားတာပါ။ PTT အုပ်စုနဲ့ထိုင်းဘဏ်များရဲ့မြန်မာစစ်အုပ်စုကိုကြောတော့နောက်ခံပြုပေးထားမှုကိုခွင့်ပြုထားတဲ့ထိုင်းအစိုးရမူဝါဒကိုအာဆီယံကကင်တွယ်ဖြေရှင်းဖို့ထိုင်းအစိုးရအနေနဲ့စစ်အုပ်စုကိုပိတ်ဆို့အရေးယူဖို့ထိုင်းဘဏ်တွေကစစ်အုပ်စုရဲ့လက်နက်လေယာဉ်စီဝယ်ယူမှုတွေကိုအကူအညီမပေးဖို့ထိုင်းအစိုးရအနေနဲ့အရေးယူဆောင်ရွက်ပေးဖို့ထိုင်းဘဏ်များအနေနဲ့မြန်မာစစ်အုပ်စုကိုထောက်ပံ့ပေးနေတဲ့ငွေကြေးလွှဲပြောင်းမှုအားလုံးကိုရပ်တန့်ဖို့အရက်ဖက်အဖွဲ့များကတောင်းဆိုလိုက်တာပဲဖြစ်ပါတယ်။ထိုင်း PTT စွန့်ရင်အုပ်စုအနေနဲ့လည်းစစ်ကောင်စီရဲ့လူအခွင့်ရေးချိုးဖောက်မှုများကိုအားပေးအမြောက်ပြုလုပ်နေမှုကိုရပ်တန့်ဖို့ဒဏ်ငွေရောင်းရဝင်မှငွေကြေးများကိုစစ်အုပ်စုထံလွှဲပြောင်းမှုများဆက်မလုပ်ဖို့ရပ်ဖက်ဖွဲ့အစည်းများကတောင်းဆိုလိုက်တာပဲဖြစ်ပါတယ်။စစ်ကောင်ဆောင်ရဲ့လူယုံစစ်ထောက်ချုပ်ကြော်စွာလင်းယာတုမဖယ်ရှားခံရတဲ့အကြောင်းကိုဖော်ပြပေးပါမယ်။စစ်ကောင်ဆောင်မင်းအောင်လှိုင်က၎င်းရဲ့လူယုံတူဖြစ်တဲ့စစ်ထောက်ချုပ်ဒုတိယဗိုလ်ချုပ်ကြီးကြော်စွာလင်းကိုယာတုမဖယ်ရှားလိုက်တယ်လို့သိရပါတယ်။2020ခုနှစ်မေလမှာကြော်စွာလင်းကိုစစ်ကောင်ဆောင်ကဒုတိယဗိုလ်ချုပ်ကြီးအဖြစ်ယာတုတိုးပေးပြီးစစ်ထောက်ချုပ်ယာတို့ခန့်အပ်ခဲ့တာဖြစ်ပါတယ်။ကြော်စွာလင်းမတိုင်မီကစစ်ထောက်ချုပ်တာဝန်ကိုဒုတိယဗိုလ်ချုပ်ကြီးညိုစောကထမ်းဆောင်ခဲ့တာလည်းဖြစ်ပါတယ်။စစ်ကောင်းဆောင်မင်းအောင်လှိုင်ကစစ်ဦးစီးချုပ်ရာရှိဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကို2023ခုနှစ်အောက်တိုဘာလမှာလက်ဆားမှုနဲ့ယာတို့မှဖယ်ရှားပြီးနောက်အဆိုပါယာတို့ကိုဒုတိယဗိုလ်ချုပ်ကြီးကြော်စွာလင်းကိုပူးတွဲထမ်းဆောင်စေခဲ့ပါတယ်။ယခုအခါမှာတော့စစ်ကောင်းဆောင်က၎င်းရဲ့လူယုံကြော်စွာလင်းကိုစစ်ထောက်ချုပ်ယာတို့မှအနာပေးလိုက်ခြင်းဖြစ်ပြီးအကြောင်းရင်းကိုတော့မသိရှိရသေးကြောင်းနေပြည်တော်မှာရှိတဲ့စစ်ကောင်စီတပ်တွင်းသတင်းမြစ်တွေစီကသိရပါဗျ။ဒုဗိုလ်ချုပ်ကြီးကျော်စွာလင်းကိုစစ်ထောက်ချုပ်ယာတို့ကနေအနားပေးလိုက်ပြီးဘာကြောင့်အခုလိုအဖြုတ်ခံရလဲဆိုတာတော့မသိရသေးဘူး။သူ့နေရာကိုဘသူကိုအစားထိုးမလဲဆိုတာလည်းမသိရသေးဘူး။
จ้าจ้าเล้งอ่ะเสื้ออุ้ยยาชิจูจียาดูดอสเซชินีเดลูในวิดีโอก็สื่อเดรียมีตะคุกับพี่สาวทาราเบ็ปปาร์เองดูดีอ่ะโบจูจีจ้าจ้าเล้งอ่ะแต่ก่อนเล่นเนี่ยจ้าจ้าเวนทันสองเกเรเสื้อท้าวชูยาดูโก้เล่นโลกแค่อ่ะบีโมเมนต์ทั้งทั้งมาลุยเปียงยาอยู่เกเรเสื้ออุ้ยยาชิจูยาดูดอจังสินีบาร์เองเล่นเนี่ยเสื้อท้าวชูยาดูโก้ในวิดีโอไทม์โบจูโซเมเน่ยังคงไทม์โบจูโซเฮโร่โนอุเรก้าตะคุกับแค่อันไหนเดลูเทรนด์เวทผ
ကျောင်းကျောင်းရာတုံးနဲ့လေပိုင်းတိုင်းစစ်ဌာနကျောင်းတိုင်းမှုအဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်။နောက်ပိုင်းမှာစစ်ကောင်းဆောင်ရဲ့ယုံကြည်မှုကိုရရှိတာကြောင့်စစ်တပ်ပိုင်းမြန်မာစစ်ပွဲရေးကော်ပိုရေးရှင်း MEC ရဲ့ဦးဆောင်သူဒူဖြစ်လာခဲ့ပြီးစစ်တပ်ရဲ့ဗန်ဒါရေးဆိုင်ရာစီမံခန့်ခွဲမှုများကိုအဓိကဆောင်ရွက်ရသူဖြစ်လာခဲ့ပါတယ်။အခုတစ်ခါအာဏာသိမ်းသုံးနှစ်အတွင်းရေတပ်စစ်ဦးစီးချုပ်သုံးဦးပြောင်းလဲပြီးစစ်ဆေးခံရတဲ့ဒူပိုကျော်ကြီးဇွဲဝင်းမြင့်နေရာမှာဒူပိုကျော်ကြီးထိန်ဝင်းကိုအစားထိုးလိုက်တဲ့အကြောင်းကိုတစ်ဆက်ထည့်ဖို့ပြပေးပါမယ်။ အစ်တကသူအပစင်DSA29ဆင်ဖြစ်ပြီးရခိုင်မှာရှိတဲ့မောရဝတီရေတပ်စခန်းဌာနချုပ်မှုအဖြစ်တာဝန်ထမ်းဆောင်ခဲ့ဘူးသူဖြစ်တယ်လို့သိရပါဗျ။ရခိုင်ရေတပ်ဦးစီးချုပ်ဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဒူပိုကျော်ကြီးဇွဲဝင်းမြင့်ဟာနှုတ်ထွက်စာတင်တဲ့ကိစ္စနဲ့ခေါ်ယူစစ်ဆေးနေတယ်လို့သတင်းများထွက်ပေါ်နေတော့လေရခိုင်ပြည်နယ်ရှိရေကြောင်းတိုက်ခိုက်မှုများမှာမထိရောက်တဲ့အခ
ဒီနေ့ကျွန်တော်တို့ရဲ့စစ်ဦးစီးချုပ်နာမည်ပါသတင်းထွက်ပေါ်လာခြင်းဖြစ်ပါတယ်။ထို့ပြင်ဇူလိုင်လ16ရက်နေ့ကပြုလုပ်ခဲ့တဲ့ကာကွယ်ရေးဦးစီးချုပ်ရုံးကြီးရီလီမိုးရသည့်တပ်ပင်ဆိုင်ပြိုးပွဲကိုစစ်ကောင်ဆောင်မရောက်လိုက်ဒုစစ်ကောင်ဆောင်ဆိုရင်ညနေကိုကေမူကြီးရီလီဘိုးချုပ်ကြီးမောင်မောင်အေကာကွယ်ရေးဦးစီးချုပ်လေဘိုးချုပ်ကြီးထွန်းအောင်စားတဲ့ထိပ်ပိုင်းကောင်
ဒီနေ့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 ဒ